အားလုံးပဲမင်္ဂလာပါရှင်ယွန်းဖော့စကကပါယွန်းကဒီနေ့မှာတော့ဆရာပိုင်စိုးရဲ့လင်းနိုးဤမှတ်စုဝိတုတိုပေါင်းချုပ်နှင့်ဆိုတဲ့စာအုပ်လေးကလင်းနိုးဤမှတ်စုဆိုတဲ့ဝိတုတိုလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်လင်းနိုးဤမှတ်စုသမီးကိုဖေဖေပိုင်ဆိုင်ခွင့်မရှိတော့ဘူးလို့သူတို့ကဆုံးဖြတ်လိုက်ကြတယ်ဖေဖေရဲ့ထိန်ချုပ်မှုအောက်မှာသမီးမရှိသင့်ဘူးတဲ့မတရားဘူးဒါဟာမတရားဘူးမတရားဘူးမတရားဘူးဖေဖေရင်ထဲအော်ဟစ်တောင်းဆိုနေပေမဲ့ဖေဖေတကုံလုံးကတော့တုံ့လှုပ်ရင်းခါပြီးပြိုလဲကြမသွားအောင်အနိုင်နိုင်ထိန်ထားခဲ့ရတယ်ငိုနေသလားသမီးငိုနေသလားယင်အိုးမငိုဘူးသမီးငိုမနေဘူးမငိုတဲ့အပြင်အဖေကိုစိမ်းကားရက်ဆက်တဲ့မျက်လုံးတွေနဲ့ကြည့်လို့ဖေဖေတီးပါပြီကွယ်ဖေဖေကိုမုံတီးဖို့သူတို့တင်ကြားထားပြီပဲသတိဆန်တဲ့မျက်လုံးတွေနဲ့ဖေဖေကိုကြည့်ပြီးလိုက်ပါသွားတဲ့သမီးမျက်နှာကိုမကြည့်ရဲလို့ဖေဖေမျက်စိနှလုံးကိုစုံမေးပြီးတယောက်တည်းကြံရစ်ခဲ့ရတယ်ဖေဖေဘဝထဲမှာသမီးမရှိတော့ဘူးကို့မွေးရဲ့မြေကိုတစ်ခါတစ်ခေါက်မှပြန်မရောက်ဖြစ်တဲ့လူတယောက်လုံးကို့အသေးကိုတစ်ချိန်တစ်ခါမှငုံမကြည့်မိတဲ့ဖေဖေဟာသမီးကိုဆုံးရှုံးရပါဖို့လားဆိုတဲ့ကြေကွဲမှုကိုပိုင်ဆိုင်ရတဲ့အခါကျမှဖေဖေနှလုံးသားကိုဖေဖေကိုယ်တိုင်ပြန်ကြည့်မိတော့တယ်သမီးဟာဖေဖေဘဝရဲ့အလင်းရောင်ဖေဖေဘဝရဲ့အနာဂတ်ဖေဖေဘဝရဲ့မျောလင်းချက်အလုံးသမီးမရှိတော့တဲ့အချိန်မှာဖေဖေဘဝဟာအလင်းရောင်မရှိတော့ဘူးအနာဂတ်မရှိတော့ဘူးမျောလင်းချက်မရှိတော့ဘူးသစ်ပင်တွေရဲ့လှောက်ခမှုကိုကြည့်ပြီးမှလေးဟာသူ့ကိုယ်သူတကယ်ရှိနေပါလားဆိုတာသိနိုင်တယ်လို့သမီးမရှိပဲဖေဖေကိုဖေဖေဘလို့လောက်ပြီးပြန်မြင်နိုင်မှာလဲကွယ်ဒါပေမဲ့သမီးရေအမြဲတမ်းလိုပဲတလွဲစပင်ကောင်းတတ်တဲ့ဟောဒီလောကကြီးဟာဘယ်တော့မှဖေဖေနဲ့တဟစာတာမဖြစ်ခဲ့တာမို့ဖေဖေနှလုံးသားဟာဆုံးရှုံးမှုအလုံးအတွက်ပြင်ဆင်ပြီးသားပါကွယ်အလုံးဆုံးရှုံးသွားပေမဲ့ယုံကြည်မှုတစ်ခုနဲ့ကိုကိုကိုယူသွမသွားအောင်ခိုင်မာတဲ့စိတ်ဓာတ်တစ်ခုကြံရှိနေသေးတဲ့အတွက်ကိုပဲဖေဖေကိုဖေဖေကိုယူမိတော့တယ်ညနေဝင်လူတယောက်ဟာပန်းတပွင့်မဟုတ်နိုင်ဘူးဒါပေမဲ့ငါသမီးဟာပန်းလေးတပွင့်လူတယောက်ဟာငောင်းချဒါတချောင်းမဟုတ်နိုင်ဘူးဒါပေမဲ့မင်းကတော့ငါဘဝတဲကိုထိုးဆိုင်နေတဲ့မောင်းချဒါတချောင်းလူတယောက်ကမီးလျံတစ်ခုမဟုတ်နိုင်ဘူးဒါပေမဲ့မင်းကတော့ငါနှလုံးသားကိုလောင်ကျွမ်းစေတဲ့မီးလျံငါနှလုံးသားကတော့မီးလောင်နေတဲ့တောင်တန်းငါတကူလုံးဟာမင်းကြွေးသမျှမီးလျံတွေကိုစားနေရတဲ့တန်တွေကဲတခုညနေဝင်အချစ်အတွက်အသက်ကိုဆုံးခဲ့ကြတဲ့ဖရာသခင်အတွက်ဘယင်မင်းမြတ်အတွက်ယုံကြည်မှုအတွက်လူတွေအတွက်အသက်ကိုဆုံးခဲ့ကြတဲ့ဒါပေမဲ့ညာနှင်းဝေမင်းနဲ့ပတ်သက်လို့တော့စက္ကန့်နိုင်ကိုပဲခွဲချမ်းစိတ်ဖြာနိုင်ခဲ့တဲ့ငါပါမင်းပူဆွေးတော့ကရောက်နေရပါတယ်ဆိုတဲ့အချိန်မျိုးမှာတော့မင်းရဲ့အလိုရမက်ကိုငါအသေးချာမြင်နိုင်ခဲ့ရဲ့အသေးနှလုံးရဲ့ကျမ်းမာပျော်ရွှင်မှုအတွက်သာအချစ်ဆိုတာဝေဖွားလာနိုင်တယ်လို့ငါယုံကြည်တယ်အခြားဘာအတွက်မှမဖြစ်နိုင်ဘူးလူမှုအဖွဲ့အစည်းတစ်ခုကိုပေါင်းကူးဆက်သွယ်ဖို့အတွက်အချစ်ဟာဝေးဖွားမလာနိုင်ဘူးလိုက်လျောနားလည်မှုတစ်ခုတည်းနဲ့လည်းအချစ်ဟာဝေးဖွားမလာနိုင်ဘူးအပေးယူပုံစံမျိုးနဲ့လည်းအချစ်ဟာဝေးဖွားမလာနိုင်ဘူးမင်းဟာငါမဖြစ်နိုင်သလိုငါဟာလည်းမင်းမဖြစ်နိုင်ဘူးဒါပေမဲ့တို့နှစ်ဦးပေါင်းဆက်ခဲ့ကြတယ်အ
ခြေခံမတူတဲသူနှစ်ဦးအဖို့ပိုးပြီးနီးဆက်လာရခြင်းကိုကပိုးပြီးဝေးကွာစေဖို့ပဲဆိုတာငါသဘောပေါက်ခဲ့ပြီ။ကလေးဘဝနဲ့လူကြီးဘဝဆိုတာအဝေးကြီးပါလားဖေဖေ။တမိမိခဲ့ဘူးတဲ့မိကွန်းကိုပဲဖေဖေရင်ထဲမှာထက်ခါထက်ခါပြန်ကြားနေမိတော့တယ်။ဘလို့အထိပ္ပယ်မျိုးနဲ့ပဲဖြစ်ဖြစ်ဖေဖေဆက်ပြီးအသက်ရှင်ဖို့လိုအပ်ခဲ့ပြီဆိုတာနားလည်ခဲ့ရပြီ။လောကကြီးမှာသူများနေသလိုနေလိုက်ရုံပဲပေါ့ဆိုပြီးဘာကိုမှဖက်တွယ်ပြမရှိတဲ့လူတွေကြားမှာသမီးကိုဖေဖေမထားရနိုင်ဘူးသမီးရေဖေဖေကတော့အငြင်းတန်းကိုပဲအနာဂတ်ကိုစုပ်စုပ်ပြီးရက်နေရတဲ့လူတယောက်ပါကွယ်ဘာကုံတဲ့င်းမှာလဲမကြံရစ်ခဲ့ပဲငုံမဲ့သူလည်းမရှိပဲတိတ်တိတ်ကလေးတည်သွားရင်လေဖေဖေဝမ်းမနည်းလာပါဘူးနမဲပြက်တွေအကျွေးတွေပဲကြံရင်ကြံရစ်ခဲ့မှာပေါ့တောင်မော်တက်ရခြင်းဟာခက်ခဲသလိုတောင်မော်ကဆင်းရခြင်းဟာလည်းခက်ခဲတာပဲပေါ့လူတယောက်ဘလို့အသက်ရှင်နေထိုင်ခဲ့တယ်ဆိုတာအရေးကြီးသလိုဘလို့တည်ဆုံးခဲ့တယ်ဆိုတာလည်းအရေးကြီးတာပါပဲကွယ်ဖေဖေရဲ့နှလုံးသားရာဇဝင်မြင့်ကျင်တလျှောက်မှာကောက်ကျစ်ဆင်းလဲသူတွေသာပေါ်လောမျောနေခဲ့တယ်။ခဏတစ်ဖြုတ်လေးရက်တန်ပြီးအနာဂတ်ကိုမျှော်ကြည့်လိုက်တဲ့အခါမှာလဲမျိုးတွေကဝေ့ဆိုင်လို့ဒီအချိန်မှာကဘာကြီးပေါ်ကအချားရတစ်ခုခုကိုလဲဖေဖေမှာအောက်မေ့အမှတ်ရနိုင်ခွင့်ရှိတာပဲမဟုတ်လား။ဖေဖေကိုခန္ဓာမှာအခါမလက်အတိဒုက္ခကိုအပြည့်အဝခံစားဝတ်မပေးခဲ့ဘူးအဲ့ဒီဒုက္ခတွေကလွတ်မြောက်အောင်ပြန်သန်းနေတဲ့ငှက်တကောင်ပဲဖြစ်လိမ့်မယ်ဖေဖေနှလုံးသားရဲ့အငွေ့အသက်တွေဖေဖေနေထိုင်ခဲ့တဲ့ခေတ်အပေါ်စီးဝင်ပြန့်နှံ့သွားဖို့ရာဖေဖေတာဝန်မဲမဟုတ်လားအတိတ်တရားတွေပြုတ်ကွဲနေတဲ့ခေတ်ကြီးထဲမှာဖေဖေပိုင်ဆိုင်တဲ့ချီနှစ်ဘက်ကိုဟောဒီကဘာကြီးပေါ်မှာရက်တန်ဝင်ရနေတာကိုပဲကံကောင်းလှပြီလို့ဖေဖေတော့ယုံကြည်တယ်။ညနေဝင်လူသမားရဲ့တိုးတက်မှုကိုနားမလဲတဲ့လူတယောက်တဲ့မင်းတို့ကငါ့ကိုရှုံချခဲ့ကြတယ်။လူသမားဟာဘလောက်များတိုးတက်ခဲ့သေးလို့လဲလို့ငါပြန်မေးခဲ့တယ်။လေးဘက်ထောက်သွားရကနေအခုမှမတည့်ရက်သွားနိုင်ရုံပဲရှိသေးတယ်။ခါကိုနောက်ပြန်ကောပြီးတဖြည်းဖြည်းလက်နှစ်ချောင်းထောက်တဖြည်းဖြည်းချီနှစ်ချောင်းမိုးပေါ်ထောင်ပြီးလက်နှစ်ဖက်နဲ့လမ်းလျှောက်နိုင်တဲ့အချိန်ကြမှအစွမ်းကုန်တိုးတက်မှဟေးလို့စိတ်ချင်ပေါပေါနဲ့ငါပြန်ပြောပြလိုက်တော့မင်းတို့တွေကငါ့ကိုအယူတဲ့ပတ်စံကိုအယူမှုရှာမြေခွက်ကြကြနဲ့အိမ်အစ်စ်တလုံးထက်ဆောက်မင်္ဂလာဆောင်သွားကလေးတွေအတွက်ဖနှက်အစ်စ်ဝယ်ပေးစိတ်ပြေလက်ပြောက်ဖះဖုံထွက်ဘေးရင်မေးဘလုံးမွဲကြည့်တဲ့အခါကြည့်ဖះကိုးစုကတ်တဲ့အခါကတ်ပါတီပွဲပေးပြီးတယောက်အတင်းတယောက်ပြောမူးရစ်တောက်စာပြီးငူကြွေးအတိတ်ကအမားတွေကိုပြန်အောင်မေ့ဖះရှိမှအကြာကြီးထိုင်ပြီးဆူတောင်းအေးဆက်နေတဲ့စကလုံးတွေနဲ့တယောက်ကိုတယောက်ကူညီအားပေးဒါမှမဟုတ်ရင်လဲအိမ်မှာထိုင်ပြီးလင်မယားချင်းရံဖြစ်တဲ့အခါဖြစ်ဒါတွေပဲမဟုတ်လားဒါတွေဟာမင်းတို့ကျင်လည်နေတဲ့လူသမားရဲ့တိုးတက်မှုပဲမဟုတ်လားဘလို့ဘာသာဘေးသားနဲ့မှမင်းတို့ရဲ့ဖြစ်တည်မှုဘဝကိုငါမရှင်းပြနိုင်ခဲ့ဘူးလေအမုန်းတရားဆိုတာသေးတဲ့နဲ့အတ္တတစ်ခုပါခွင့်လွှတ်ခြင်းကတော့ဖေဖေရဲ့ကြီးမြတ်တဲ့မာနပါကွယ်ယူသားပြီးမာနကြီးတဲ့လူတွေကိုဖေဖေလေးစားတယ်စော်ကားခြင်းတွေကိုမမှုတဲ့တမင်သီးခန့်နေရခြင်းမျိုးလည်းမဟုတ်တဲ့ဥပိ္ပခတရားကိုသာဖေဖေပိုင်ဆိုင်ခြင်းတော့တယ်လူတယောက်ကိုမိမိအလုပ်ပေါ်မှာဘလောက်အထိအလေးအနက်တန်ဖိုးထားသလဲဆိုတဲ့အချက်နဲ့သာဆုံးဖြတ်တင်တယ်လို့ဖေဖေတော့ယုံကြည်တယ်ကြီးမားတဲ့ဒုက္ခဝင်ဒုက္ခတွေကိုနှစ်ကာလများစွာ
ထမ်းဆောင်ထားရတဲ့ကြားကားပဲစိတ်နှလုံးတည်ငြိမ်စွာနဲ့ဖေဖေမျက်နှာတဲ့အမှုပညာတာဝန်ကိုထမ်းဆောင်ထားနိုင်သေးတယ်ဆိုတာဖေဖေကိုဖေဖေဂုဏ်ယူသင့်တဲ့အရာမဟုတ်လားလူတိုင်းရဲ့ဘဝဟာတစ်ချိန်တစ်ခါတော့ဆုံးရှုံးရတဲ့အချိန်မှာဘလို့အသက်ရှင်ရပ်တည်ခဲ့တယ်လဲဆိုတာကအရေးအကြီးဆုံးပါသူတို့ကတော့အမှုပညာဆိုတာကိုဒုစရိုက်မှုတစ်ခုအကုသိုလ်တရားတစ်ခုအကျင့်ပြည့်မှုတစ်ခုပဲလို့ယူဆကြတယ်သူတို့ကဆုံးဖြတ်ခဲ့ကြတယ်တမီးကိုဖေဖေပိုင်ဆိုင်ခွင့်မရှိဘူးတဲ့ဖေဖေဟာတကူကောင်းဆန်တဲ့လူတယောက်ဘဝမှာမရေမရာလွတ်မြောနေတဲ့လူတယောက်တမီးတယောက်ကိုမှဝါအောင်ကျွေးနိုင်မှာမဟုတ်တဲ့လူတယောက်တမီးရဲ့အနာဂတ်ဘဝကိုတာဝန်ယူနိုင်မှာမဟုတ်တဲ့လူတယောက်အဲ့ဒါလို့ဆွတ်ဆွဲချက်တွေနဲ့ဖေဖေဘဝတွေကတမီးကိုဆွဲခေါ်သွားကြတယ်အခုအချိန်မှာတော့သူတို့ရဲ့ဆွတ်ဆွဲချက်တွေကိုဖေဖေအမှန်တကယ်ပဲကျူးလွန်ခဲ့သလားမကျူးလွန်ခဲ့ဘူးလားဆိုတာတမီးကိုယ်တိုင်စဉ်းစားဆုံးဖြတ်နိုင်တဲ့အရွယ်မဟုတ်သေးဘူးဆိုတာဖေဖေယုံကြည်ပါတယ်ဖေဖေဟာဘာကိုမှမအောင်မြင်သေးပေမဲ့ဘာကိုမှမဆုံးရှုံးသေးတဲ့လူတစ်ယောက်ပါတမီးကိုဆုံးရှုံးခဲ့ရတာကလွဲရင်ပေါ့လေသူတို့ကဆုံးရှုံးခဲ့ပြီလို့ယူဆတဲ့အရာတွေမှာလဲဖေဖေဟာအောင်မြင်မှုနဲ့စုတ်ခွာခဲ့သူပါသူတို့တတ်မှတ်တဲ့ငွေကြေးတနာဆိုတာကိုလည်းဖေဖေဟာစုံခွာနိုင်ခဲ့တယ်သူတို့အထင်ကြီးတန်မိုးထားတဲ့အရာရှိတယောက်ရဲ့ဘဝကိုလည်းဖေဖေဟာစုံခွာနိုင်ခဲ့တယ်အဲ့ဒီဘဝတွေကိုဖေဖေဘာဖြစ်လို့စုံခွာခဲ့သလဲသူတို့နားလည်အောင်ဖေဖေရှင်းမပြနိုင်ခဲ့ဘူးဖေဖေမျက်နှာတဲ့အမှုပညာဘဝကိုအပြေးဝဖက်တွယ်ဖို့ရာအဲ့ဒီအရာတွေကိုစွန့်ခွာခဲ့တယ်ဆိုတာကိုလည်းသူတို့ဘလို့မှနားမလည်နိုင်ကြဘူးဒီလိုစွန့်ခွာရလောက်အောင်ဖေဖေရဲ့အမှုပညာသမားတယောက်အဖြစ်ဟာဘလောက်များအောင်မြင်နေလို့လဲတဲ့အောင်မြင်မှုတေချာရေရာလို့လားတဲ့ဖေဖေမျက်နှာတဲ့အမှုပညာသမားတယောက်အဖြစ်အောင်မြင်မှုရတယ်မရဘူးဆိုတာအနောက်ကဏ္ဍတစ်ခုပါဘာပဲဖြစ်ဖြစ်ကိုလှုပ်ချင်တဲ့အရာတခုကိုလှုပ်ဖို့ကိုမလှုပ်ချင်တဲ့အရာတွေကိုမလှုပ်ဖယ်နေဖို့ရာပထမဆုံးကိစ္စပဲလို့ဖေဖေတော့ယုံကြည်တယ်ကိုမလှုပ်ချင်တဲ့အရာတခုကိုဘဝအခြေအနေရာဆိုပြီးဇွတ်မိတ်လှုပ်နေကြတဲ့လူတွေအများကြီးပေါ့တမီးရဲ့ဒီလိုလှုပ်နေကြရတဲ့လူတိုင်းကိုဖေဖေဘာမှပြောပိုင်ခွင့်မရှိပါဘူးဒါပေမဲ့ဖေဖေကိုဖေဖေတော့ဒီအဖြစ်မျိုးတွေကလွမြောက်ဖို့ရာခုခံကာဝယ်ရမှာပဲကတ္တမကိုပဲဖြစ်စေအခြားတစ်စုံတစ်ယောက်ကိုပဲဖြစ်စေဖေဖေမလှုပ်ချင်တဲ့အရာတွေကိုစုတ်ခိုင်းနေပြီဆိုရင်ငင်းဆန့်ပြစ်ဖို့ရာတတိကိုမွေးမြူရမှာဖေဖေတာဝန်ပဲလို့ယုံကြည်တယ်တမီးကိုယ်တိုင်ဆုံးဖြတ်နိုင်မယ့်နေ့တွေဟာတစ်ချိန်ချိန်တော့ရောက်လာမှာပါတမီးရဲ့တစ်စုံတစ်ခုကိုမြင့်မြင့်မာမာတည်ဆောက်ဖို့ဆိုတာကိုကိုကိုထဲမှာနက်နက်မတူပဲဘလို့မှမရနိုင်ပါဘူးစာမျက်နှာတွေပေါ်မှာမှတ်တိုင်တိုင်စိုက်ထူဖို့ကြိုးပမ်းနေတဲ့ဖေဖေကိုစာပေသမားတယောက်ဟာကို့ဣဇ္ဇတကိုနက်နက်တူပြီးအုံမြင့်မချပဲဘလို့မှမခိုင်မြဲနိုင်ပါဘူးညနေဝေးငါကြေကွဲမှုဆိုတာငါပျော်ရွှင်မှုတွေကဆုတ်ယုတ်သွားတဲ့ပေးဆက်မှုတစ်ခုပါနှလုံးသားဆိုတာကြည်ကွဲမှုနဲ့ပျော်ရွှင်မှုတစ်ခုခုကိုသာထမ်းဆောင်ထားနိုင်တဲ့အရာပဲမဟုတ်လားငါဒေါသဖြစ်နေတယ်ငါတောက်တောင်နေတယ်ငါကြည်ကွဲနေတယ်ငါဝမ်းနည်းနေတယ်ဒါပေမဲ့ဆုံးရှုံးလိုက်ရတဲ့ပျော်ရွှင်မှုကိုမင်းပိုင်ဆိုင်သွားလိမ့်မယ်လို့တော့ငါမယုံကြည်ဘူးလူတချို့ဟာကိုကြိုက်တဲ့အစားအစာတွေကိုရှာပေါ်မှာတင်းပြီးတစိမ့်စိမ့်ဝါစားရမှအရသာရှိတာမဟုတ်ဘူးအခြားလူတယောက်ဒုက္ခရောက်နေတာကိုတစိမ့်စိမ့်ထိုင်ကြည့်ပြီးတော့လဲအရသာရှိတတ်ကြတယ်အဲ့လိုနီးမျိုးစုံနဲ့မင်းပျော်ရွှင်နိုင်ပြီပေါ့ငါသမီးကိုရောမင်းကိုရော
ငါအတွေ့ထဲမှာတပြိုင်နက်တည်းဝင်ရောက်လာနိုင်တဲ့အချိန်မှာတော့စူပွက်နေတဲ့ငါဒေါသတွေကြားမှာမေတ္တာတရားကိုငါလက်နဲ့ဆုပ်ကိုင်ပြီးထိတွေ့လိုက်ရသလိုပါပဲမေတ္တာတရားသာမပါခဲ့ရင်တော့တစ်ပင်တစ်ပင်တော့စိုက်ပျိုးလို့မရှင်သန်နိုင်ဘူးလို့ဖေဖေယုံကြည်တယ်သမီးဟာဖေဖေမေတ္တာတရားရဲ့အတီးအပွင့်ဖေဖေမေတ္တာတရားရဲ့အငွေ့ပြန်မှုတစ်ခုပါပဲဖေဖေမေတ္တာတရားကိုသမီးနားမလည်နိုင်သေးတာမခံယူနိုင်သေးတာကိုဝန်းနေုံမှာအပဖေဖေမှာဘာမှရုံရော့မသွားပါဘူးကွယ်ဖေဖေစီမှာသမီးရှိခဲ့တဲ့နှောင်းကဖေဖေပေးနိုင်သမျှအစွမ်းကုန်ပေးရခဲ့တယ်ဆိုတာသမီးနားလည်နိုင်မှာမဟုတ်ဘူးပေါ့လေအခုသမီးနေရတော့မဲ့ခန်းနာကြီးကျယ်တဲ့ကျောင်းတစ်ကျောင်းမှာသမီးကိုပညာသင်ခဲ့ရတယ်မဟုတ်လားအကောင်းဆုံးအစားအစာတွေမကျွေးမွေးနိုင်ခဲ့ပေမဲ့တင့်တင့်မျှတာပြီးအာဟာရဖြစ်မဲ့အစားအစာကိုတော့ဖေဖေကျွေးနိုင်ခဲ့တယ်မဟုတ်လားအကောင်းသားအဝတ်ထည်တွေမဟုတ်ပေမဲ့သမီးမညွန်းနှွမ်းခဲ့ရပါဘူးဖေဖေကိုယ်တိုင်ဖုတ်လျှော်ပေးတဲ့ဖြူစင်သက်ရှင်တဲ့အဝတ်အစားကိုသမီးဝတ်ခဲ့ရတယ်မဟုတ်လားဖေဖေတို့အိမ်နဲ့မနီမဝေးကအကြောင်းကလေးမှာသမီးလက်ကိုဖေဖေဆွဲပြီးကျောင်းသွားကျောင်းပြန်လိုက်ဖို့စောင့်ရှောက်နိုင်ခဲ့တယ်မဟုတ်လားသမီးပြောခဲ့တယ်မဟုတ်လားသမီးတငယ်ချင်းတွေနဲ့သမီးနဲ့လည်းပျော်ရွှင်ချစ်ခင်ခဲ့ကြတယ်မဟုတ်လားသဘောကောင်းတဲ့သမီးရဲ့ဆရာဆရာမတွေကလည်းသမီးကိုချစ်ခင်ခဲ့ကြတယ်မဟုတ်လားသမီးတစ်နှစ်တည်းဆောင်မွေးပွဲအောင်ခဲ့တယ်မဟုတ်လားတကယ်လို့ဖေဖေသာတက်နိုင်တဲ့လူတစ်ယောက်ဖြစ်ပြီးကိုချိုးအတွက်သာကြည့်တတ်တဲ့လူတယောက်ဖြစ်ခဲ့မယ်ဆိုရင်တမီးဆောင်မွေးပွဲအောင်မို့တမီးအမှတ်ကောင်းကောင်းရဖို့အခြားကလေးတွေထပ်ပိုးပြီးအခွင့်အရေးရဖို့ဖေဖေစူးစမ်းမိမှာပေါ့ကိုကြောင့်သူတပားကိုမထိခိုက်စေနဲ့တဲ့ဖေဖေသာအဲ့ဒါလို့လုပ်ခဲ့ရင်တမီးနဲ့ဘဝတူအခြားကလေးတွေရဲ့အခွင့်အရေးကိုဖေဖေလူယူစော်ကားရရောက်သွားမှာပေါ့ဖေဖေနဲ့အတူပြောရွှင်အသားကျနေတဲ့သမီးဟာဒီသဘောတရားတွေကိုတကယ်တမ်းနားလည်သဘောပေါက်ဖို့ဆိုတာကြတော့သိကိုငယ်လွန်းနေပါသေးတယ်ကွယ်ဒီအချိန်မျိုးမှာဖေဖေဘဝတွေကသမီးကိုဆွဲထုတ်သွားကြတယ်သူတို့ဖျားယောင်းတဲ့တာယာမှုတွေကိုသမီးတက်မှတ်မိဟာသမီးမှာဘာအပြစ်မှမရှိပါဘူးသမီးကောင်းစားနေမယ်ဆိုရင်ဖေဖေဝမ်းသာမယ်သမီးပျော်ရွှင်မယ်ဆိုရင်တော့ဖေဖေပိုးပြီးဝမ်းသာရမှာပေါ့ကွယ်ဒါပေမဲ့သမီးရေကိုကြောင့်သူတပားကိုမထိခိုက်စေနဲ့ဆိုတဲ့စကားနဲ့သက်ဆိုင်မလာတော့မသိဘူးကျောင်းကြီးထဲမှာသမီးတို့ပညာသင်နေကြမယ်သမီးအမှတ်ကောင်းကောင်းနဲ့ဆောင်မွေးပွဲအောင်ဖို့အခြားကလေးတွေထက်အခွင့်အရေးရဖို့ဤရမျိုးမျိုးနဲ့ပေါ့သမီးရေပြီးတော့ကျောင်းသင်းမှုအချိန်တွင်အများကြီးလိုနေသေးပေမဲ့ပိတ်ထားတဲ့တန်တကားကြီးအနီးမှာထမင်းကြိုက်ကြီးငယ်ကိုစီနဲ့ဂုံတုကုံပြိုင်တနေကုံထိုင်ဆောင်ကြတယ်ခဏတစ်ဖြုတ်ကျောင်းသင်းလိုက်တဲ့အချိန်ကလေးမှကိုပဲအလူအရက်သူ့ထက်ငါတန်တကားတွေရဲ့ကြားကအစားကောင်းအတော့ကောင်းတွေကိုထိုးပေးကြမယ်သမီးကိုကျောင်းအပ်တဲ့နေကစပြီးတော့ပေါ့ကွယ်အခက်အခဲတစ်ခုကိုဖြည့်ရှင်းပြီးအောင်မြင်အောင်စူးစမ်းဖို့ထက်သူတို့ရဲ့ပတ်စံအိတ်တွေကိုမလိုအပ်ဘဲဆွဲဖွင့်နေတာကိုတမိတွေ့ရလိမ့်မယ်သူတို့ဟာအိတ်ကတ်ထဲပတ်စံအပြည့်မပါဘဲဘဝကိုမဖြတ်တန်ရကြတော့ဘူးဒီအပြုအမူဟာအခြားလူတွေရဲ့ကိုကျင့်တရားပြက်ပြားစေဖို့အားပေးနေတဲ့မကောင်းမှုတစ်ခုပဲအခြားလူရန်သားတွေရဲ့ဘဝကိုအခွင့်အရေးမရအောင်ပိတ်ပင်နေတဲ့ဒုစရိုက်မှုတစ်ခုပဲမကောင်းတဲ့အစဉ်အလာဖြစ်ပေါ်ဖို့လန်းခင်းပေးတဲ့ဖောက်ပြန်မှုပဲဖေဖေနဲ့အတူရှိစဉ်ကတမီးနေခဲ့ရတဲ့ကျောင်းကလေးကိုတမီးဘဝမှာဘယ်တော့မှမေးနိုင်မှာမဟုတ်ဘူးဆိုတာဖေဖေယုံကြည်တယ်အမတ်ဆက်လေးအလကကျောင်းကလေးလေအဲ့ဒီတုန်းကတနေ့မှ150ပဲဖေဖေပေးလိုက်နိုင်ခဲ့တယ်မဟုတ်လားတခါတလေ25ပြားတယ်ပါကွယ်
တမီးရဲ့အခြားတငယ်ချင်းတွေမှာလည်းတကြက်ပြည့်အောင်ပါတယ်လို့ခက်ရှာရှာမှုတမီးတို့ချင်းပြိုင်ဆိုင်ပြီးဝယ်မစားကြပါဘူးအတူတူကစားပြီးအတူတူစားကြတယ်ဆရာဆရာမတွေကိုလည်းမလိုအပ်တဲ့ဘာကြီးမှအပူမပေးနိုင်ခဲ့ဘူးဒါပေမဲ့တမီးပျော်ရွှင်ခဲ့တယ်ဆရာဆရာမတွေရဲ့ချစ်ခင်ပူနွေးမှုကိုလည်းအခြားကလေးတွေလိုပဲတမီးခံစားခဲ့ရတယ်မဟုတ်လားရာဇူးခစ်တွေတရွေ့ရွေ့ကုံဆုံးသွားလာတာနဲ့အမျှမေတ္တာတရားနဲ့ပတ်သက်တဲ့ခံစားမှုတွေလဲလူတွေရဲ့နှလုံးသားထဲမှာတဖြည်းဖြည်းခန်းခြောက်လာခဲ့တဲ့ဒီလိုခစ်ကြီးမျိုးတွေမှာတော့ကံကောင်းထောက်မှစွာပဲသမီးဟာပျော်ရွှင်မှုကိုရယူနိုင်ခဲ့တယ်မဟုတ်လားညနေဝင်မင်းတို့ထင်ခဲ့သလိုအမှုပညာဆိုတာဒုစရိုက်မှုတစ်ခုမဟုတ်ဘူးအကုသို့တခုမဟုတ်ဘူးကိုကျင့်တရားပြက်ပြာမှုတခုမဟုတ်ဘူးအနုပညာသမားဆိုတာကိုပေးနိုင်သမျှအရာအလုံးအပေါ်ပေးဆက်ပြီးတော့ကိုပေးခဲ့ရသမျှနဲ့ထိုက်ထိုက်တန်တန်ဘယ်တော့မှပြန်မြင်ရခဲ့တဲ့လူတွေပါငွေကြေးဥစ္စာဒနာဆိုတာကိုငါဆွတ်လွတ်ခဲ့တယ်ဒါကတော့အစကတည်းကငါပိုင်ဆိုင်တာရဲ့လို့တပြားတစ်ချက်မှမပါခဲ့လေတော့ဆုံးလို့ခဲ့ရတယ်လို့မတုံးသင့်ပါဘူးလေငါကိုပိုင်လို့စုံနိုင်လောက်တဲ့အရာရှိတယောက်ရဲ့ဘဝကိုငါဆုံးလို့ခဲ့တယ်မဟုတ်လားငါသဘောနဲ့ငါပါငါမဆုံးလို့ချင်မဲဆုံးလို့ခဲ့ရတဲ့အရာကတော့ငါသမီးပဲပေါ့တရားဥပဒေရဲ့ဆုံးဖြတ်မှုဟာငါသမီးကိုငါမပိုင်ဆိုင်သင့်ဘူးလေလားဟုတ်လားဒါပေမဲ့မြနှင်းဝေငါသမီးကိုငါတိတယ်ငါယုံကြည်တယ်ငါသမီးရဲ့အသွေးသားထဲမှာငါအတ္တဟာနက်နက်ရှိုင်ရှိုင်စိတ်ဝင်နေခဲ့ပြီဆိုတာငါယုံကြည်တယ်မင်းတို့နဲ့အတူနေခဲ့မဲ့သမီးရဲ့မတိစိတ်ထဲမှာငါဝိညာဉ်ဟာပူကပ်ပြီးတော့နေလိမ့်မယ်တနည်းနည်းမှာတော့ငါသမီးဟာငါစီကိုပြန်ရောက်လာလိမ့်မယ်ဆိုတာငါအသေးချာကိုယုံကြည်တယ်ညနှင်းဝေးငါရဲ့ဆွနှုတ်မှုတွေကိုမင်းအထင်မကြီးခဲ့ဘူးငါရဲ့မအောင်မြင်မှုကိုတော့မင်းအထင်သေးခဲ့တယ်ငါဟာကြောကြောင်မှုတစ်ခုနောက်ကိုသွေးယူတန်းယူလိုက်နေတဲ့လူတယောက်မဟုတ်ဘူးဆိုတာကိုလည်းမင်းနားမလည်နိုင်ခဲ့ဘူးမလိုအပ်တဲ့အောင်မြင်ကြောကြောင်မှုမျိုးကိုမဆိုထားနဲ့ကိုယ်တိုင်တကယ်တမ်းမတည်ဆောက်နိုင်ခဲ့တဲ့အရာတစ်ခုအပေါ်မှာလွဲမှားပြီးတော့တဆုံးတရားရရှိခဲ့ရင်လေငါကောင်ကယွန်ရှာမိလိမ့်မယ်ငါကိုယ်တည်းကတူးဖို့တွေးရှိသမျှကိုသာငါယုံကြည်တယ်အပြင်အပဗဟိတအာယုံတွေကိုတော့ငါနှလုံးသားထဲထိလာပြီးမရိုက်ခက်သေးသမျှငါဘာကိုမှမလိုချင်ဘူးငါဘာကိုမှမယုံကြည်ဘူးမြေကြီးပေါ်လေးဘက်ထောက်သွားခဲ့ရတဲ့ခစ်တွေတုန်းကလည်းလူဆိုတာအမှန်တရားကိုလက်ခံသူရှိမယ်ငင်းဆန်သူရှိမယ်မင်းတို့ငါတို့ရဲ့လက်ရှိခေတ်ကာလမှာလဲဒီအတိုင်းပဲမဟုတ်လားဘာများတိုးတက်လို့လဲရင်တဦးတယောက်ချင်းရဲ့ပေါ့တန်မှုကြောင့်လူသမိုင်းဟာနင်းမြုပ်သွားနိုင်တာမို့လူတိုင်းလူတိုင်းဟာကိုကိုကိုတာဝန်ယူပြီးအမှန်တရားနဲ့နှီးဆက်အောင်စူးစမ်းသင့်တယ်လို့ငါယုံကြည်တယ်သမီးလေးသူများတွေကရေမောပြီးကိုကမရေမောနိုင်တဲ့အခါလောကကြီးဟာဘာမှအတိတ်ပဲမရှိပါဘူးကိုတယောက်ထည့်ရေမောပြီးသူများတွေကမရေမောနိုင်ရင်လေလောကကြီးဟာအတိတ်ပဲမရှိပါဘူးကွယ်လူတွေဟာပျော်ရွှင်မှုကိုစားလောင်မှုသိကြတယ်ဒါပေမဲ့အခြားလူတယောက်အတွက်ဝမ်းသာပျော်ရွှင်မှုကိုခံစားနိုင်တဲ့ပါရမီဆိုတာလူတိုင်းမှမရှိနိုင်တာကတော့တေချာသဘောကွယ်လူမှုဆက်ဆံဖြစ်တည်ရဲ့အခြေခံအောက်ခြေမှာလိန်ညာမှုတစ်ခုခုရှိနေပြီဆိုတာခံစားသိရှိနေရတဲ့ဖိဖိဒုက္ခဟာဘလောက်ကြီးမားသလဲဆိုတာသမီးစဉ်းစားကြည့်ပြီးတော့လိန်ညာမှုကိုဥပိ္ပခာပြုပြီးနေနိုင်တဲ့လူဆိုတာကိုယ်ယုံညံ့မှုကိုကိုယ်လက်နဲ့စုပ်ကိုင်းပြီးကြည်နေရတဲ့လူပဲဖြစ်မှာပေါ့
ဘာပဲဖြစ်ဖြစ်ပေါ့တမီးရဲ့ငါမို့ခေါင်းပါနေတဲ့အချိန်မှာအစားအသောက်ရဲ့တန်မိုးကိုပိုးပြီးသိနိုင်သလိုမေတ္တာခေါင်းပါနေတဲ့ခစ်ကြီးထဲမှာမေတ္တာအကြောင်းပိုးပြီးသင်ယူနိုင်ခွင့်ရှိတာပေါ့ကြောက်စရာပူလောင်ပြင်းပြတဲ့ကာလတွေကိုသမီးတို့ဖေဖေတို့ဆက်ပြီးပိုင်ဆိုင်ကြရအောင်ပါပေါ့အလင်းနဲ့အမောင်နှစ်ခုကြားမှာအလင်းနဲ့အမောင်နှစ်ခုကြားမှာသာဘဝကိုပြက်ပြက်တသားမြင်နိုင်ပေလိမ့်မယ်ညနေဝင်ပြည့်လျင်ကြွယ်ဝတဲ့စိတ်ကူးစိတ်သန်းတွေထဲမှာရုံးမရအောင်နစ်မြုပ်နေတဲ့အယူတစ်ယောက်လုံးငါဟာငါမှချမ်းသာကြွယ်ဝတဲ့မေတ္တာတရားနဲ့ပျော်ရွှင်မှုအစစ်တွေကိုလူတိုင်းစီပေးဝေးရင်ငါဘဝမှာငါနေထိုင်ခဲ့တယ်အခုတော့ငါကြေကွဲရပြီငါသမီးကိုငါစီကမင်းတို့ခေါ်သွားနိုင်ခဲ့ပြီကိုငါဝမ်းနည်းနေတယ်ငါဒေါသဖြစ်နေတယ်ငါတောက်လောင်နေတယ်ငါကြေကွဲနေတယ်ဒါပေမဲ့ဆုံးရှုံးလိုက်ရတဲ့ပျော်ရွှင်မှုကိုမင်းပိုင်ဆိုင်သွားပြီလို့တော့ငါမယုံကြည်ဘူး